မြန်မာ့နေယူခရိုနီကယ်ဖေဖော်ဝါရီ15မြင်တွင်ရခိုင်ပြည်နယ်မှာအရေးနိုင်နေတဲ့စစ်ကောင်စီတပ်နဲ့ရခိုင်ပြည်နယ်အနာဂတ်မျှော်မှန်းချက်ရခိုင်ပြည်နယ်မှာတိုက်ပွဲတွေပြန်လည်ဖြစ်ပွားပြီးတဲ့နောက်3လကျော်ကြာမှာတော့စစ်ကောင်စီအနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းရဲ့ဒေသအများစုကိုလက်လွတ်လိုက်ရပြီးဘင်္ဂလားဒေ့ရှ်နယ်စပ်ကနေချောင်းဆောင်စခန်းတွေများပြားလဲတခုပြီးတခုလက်လွတ်နေရတဲ့အနေအထားနဲ့ရခိုင်ပြည်နယ်မြောက်ပိုင်းကနေတဖြည်းဖြည်းအောက်ဘက်ကိုဆုတ်ခွာလာနေရတဲ့အချိန်တွေရခိုင်ပြည်နယ်မြို့တော်စစ်တွေမြို့ကနေခုခံနိုင်မလားဆိုတာတော့မသေးကြတဲ့အနေအထားနဲ့ရံပြဲကြောက်ပြူတို့လိုကျွန်းတွေထိတိုက်ပွဲတွေဖြစ်ပွားလာနေပြီးရခိုင်ပြည်နယ်တောင်ပိုင်းတန်တွဲတောင်ကုန်အရှိတ်စစ်ဌာနချုပ်ရှိရာအမ်းမြို့စတာတွေသာတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ဒေသဖြစ်တွေ့ရတော့တဲ့အခြေအနေဖြစ်ပါတယ်။၁၀နှစ်ကုန်အောက်တိုဘာစစ်စင်မှာလည်းရံပြဲနယ်မြောက်ပိုင်းမှာပောင်းဝင်တိုက်ခိုက်ခဲ့တဲ့အေအေလန်းလက်ကင်ဖွဲ့ကရခိုင်မြို့ပေါ်မှာလူဝင်ဘာလဒုတိယဘက်ကစတင်ပြီးတိုက်ခိုက်ခဲ့က2019ကနေ2022ခုနှစ်တွင်တိုက်ခတ်မှုနှစ်ကြိမ်ဖြစ်ပွားပြီးတဲ့နောက်အပြစ်ရထားတာကိုအဆုံးသတ်ခါခုဒီချိန်မှာစစ်အင်အားကြီးနေနေပြီဖြစ်တဲ့စစ်ကောင်စီတပ်တွေကိုရခိုင်ပြည်နယ်မြေထဲကနေအားလုံးဖယ်ရှားဖို့အထီးရည်မှန်းချက်ထားပြီးတိုက်ခိုက်နေတာဖြစ်ပါလေ။ယခင်နှစ်ကြိမ်တခါဖြစ်ပွားခဲ့တဲ့တိုက်ပွဲတွေထက်ဗိုလ်မှူးပြင်းထန်တဲ့တိုက်ပွဲတွေကိုအေအေဘက်ကလူဝင်အားလက်နက်အင်အားနဲ့ဖိပြီးတိုက်ခိုက်လာချိန်မှာစစ်ကောင်စီအနေနဲ့ရှမ်းမြောက်ရှမ်းတောင်းစကိုင်းတိုင်းထပ်ပိုင်းကရင်ပြည်နယ်ရင်းနီဒေသတွေမှာစစ်မျက်နှာဖွင့်ရင်ဆိုင်နေရခြင်းဖြစ်ပြီးရှမ်းမြောက်မှာမြို့တွေဆယ်ကနန်းနဲ့ချီလက်လွတ်ဆုံးရှုံးထားတဲ့တာဒကတွေကြောင့်လည်းစစ်ကောင်စီတပ်တွေကိုစိတ်တက်ရေးရအကြဆင်းစေတယ်လို့မြေပြင်မှာလည်းရခိုင်ပြည်နယ်ကတိုက်ပွဲဖြစ်ပွားတဲ့နေရာတွေကိုစစ်ကူပို့နိုင်ခြင်းမရှိတော့တာတွေ့ရပြီးရှမ်းမြောက်ကတာဒကတွေနဲ့ဆင်တူတဲ့ယာနဲ့ချီတဲ့တရင်အလိုက်လက်လက်ချတာတွေတခုမကဖြစ်ပျက်ခဲ့ပြီးပလောဝဒေသဗျူဟာကျတဲ့စစ်စခန်းတွေအထိုင်တရင်တွေဇရိုက်ဆိုးသလိုဆုံးရှုံးခဲ့ရတဲ့အနေအထားဖြစ်ပြီးအေအေလက်နက်ကိုင်ဖွဲ့အနေနဲ့အပြင်းအထန်သတင်းပတ်နဲ့ချီတက်ရတဲ့အတိုင်းမြို့တစ်မြို့ပြီးတစ်မြို့သိမ်းယူနိုင်ခဲ့တာတွေ့ရမှာဖြစ်ပါတယ်လူဦးရေနည်းပါတဲ့ချင်းမီနယ်ရဲ့တောင်ဘက်အစွန်ကပလောဝမြို့ပြင်လူဦးရေများစွာနေထိုင်တဲ့မင်းများပေါတော်တို့လိုမြို့တွေကိုသိမ်းယူနိုင်ခဲ့ပြီးရခိုင်သမိုင်းရေကြီးမှုအရတန်ဖိုးရှိတဲ့မြောက်ဦးမြို့နဲ့အထက်ကကြောက်တော်မြို့တို့ကိုပါသိမ်းယူခဲ့တာဖြစ်ပါတယ်ရခိုင်ရခိုင်ပြည်နယ်မှာတိုက်ပွဲတွေဖြစ်ပွားတဲ့အခါရေပြင်တပ်တွေအတွက်လက်နက်ကြီးကူပစ်ပေးပြီးအရေးပါတဲ့ခန်းကဏ္ဍကရှိခဲ့တဲ့စစ်ကောင်စီရေတပ်အနေနဲ့လည်းအခုဒီချိန်မှာရေပြင်တိုက်ပွဲတွေကိုအဆုံးဖြတ်ဖြစ်အောင်အကူအညီပေးနိုင်ခြင်းမရှိတော့တာတွေ့ရမှာဖြစ်ပါတယ်။ဖေဖော်ဝါရီလ9ရက်8ရက်တွေကကြောက်တော်ကတပ်ရင်းတွေစစ်ကောင်စီစခန်းတွေကစစ်တွေမျိုးစီဦးတည်ဆုတ်ခွာလာတဲ့ရေတပ်ရဲ့ကန်တို့ရေရင်တွေကလရန်မြစ်ထဲအေအေရဲ့တိုက်ခိုက်ပစ်ခတ်မှုခံရပြီးရင်ရင်သုံးစီနှိမ့်ညွတ်ခဲ့ကလက်နက်ကိုင်ဖွဲ့ဝင်တွေရောမိသားစုဝင်တွေပါသေဆုံးခဲ့တယ်လို့သတင်းတွေကဆိုကြပါတယ်ဘယ်လောက်ထိသေဆုံးသလဲဘယ်လိုသေဆုံးသလဲဆိုတာတွေတော့အသေးစိတ်အတည်ပြုဖို့ခက်ခဲတာတွေ့ရပါတယ်ဒီဖြစ်ဖြစ်လို့ပဲနေကြဆောင်ရဲကင်းစကန်တွေတောင်ပြူလက်ဝဲတောင်ပြူလက်ရာတို့မှလည်းအခုလာဆန်းပိုင်းမှာအေအေတပ်တွေရဲ့တိုက်ခိုက်တာခံရပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုယာနဲ့ချီဝင်ရောက်ခဲ့တာဖြစ်ပါတယ်ပလောဝဒေသမှာဒီကြိမ်အိနေချင်းနိုင်ငံနဲ့ထွက်ပြေးဝင်ရောက်ခဲ့ပြီးမြန်မာနိုင်ငံဘက်ပြန်ပို့တာတွေရှိခဲ့တယ်လို့မကြခင်ရက်သတင်းဘက်ကမောင်တုံးမြို့နယ်တဲကနေချားဆောင်စခန်းတွေတခုပြီးတခုလက်လွတ်လိုက်ရတဲ့အဖြစ်တွေဇက်တိုက်ဆိုးသလိုဖြစ်ပွားလာနေတာဖြစ်ပါတယ်အခုနောက်ဆုံးအတော့ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ခေလုံးဝင်ရောက်သွားတဲ့နေချားဆောင်ရဲ330ကိုဖေဖော်ဝါရီလ15ရက်နေ့မှာရေလန်းချောင်းနဲ့မြန်မာနိုင်ငံဘက်ပြန်ပို့တဲ့အကြောင်းသတင်းတွေထဲမှာတွေ့ရပါတယ်ဒီလိုခြေအနေတွေကြောင့်စစ်တွေမျိုးခြေဆိုင်နိုင်ငံတကာအကူအညီပေးရေးဖွဲ့ကုလသမဂ္ဂဖွဲ့တို့ရဲ့ရုံးခွဲတွေဝန်ထမ်းတွေနဲ့စစ်တွေမျိုးကနေပြောင်းရွှေ့နေကြတယ်လို့သတင်းတွေထဲမှာတွေ့ရမှာဖြစ်တယ်လို့မျိုးကန်တွေကလည်းပြည်မဘက်ကိုယာယီအားဖြင့်တင်းရှောင်ကြဖို့တခုတည်းသောထွက်ခွာတဲ့နည်းလမ်းဖြစ်တဲ့လိန်ရင်လက်မှတ်ရရှိဖို့တူထံကခက်ခက်ခဲခဲနဲ့ဝယ်ယူနေကြတဲ့အနေအထားလည်းဖြစ်ပါတယ်စစ်တွေနဲ့ရန်ကုန်လေလက်မှတ်တစ်စောင်အတွက်မြန်မာကျပ်ငွေအနည်းဆုံး9သိန်းကနေအများဆုံး10သိန်းအထိရှိနေတယ်လို့ဆိုကြပါတယ်အကယ်၍သာစစ်ကောင်စီအနေနဲ့ရခိုင်ပြည်နယ်နဲ့ဆက်သွယ်ထားတဲ့ရေလမ်းနဲ့ကားလမ်းတွေကိုပိတ်ဆို့မထားခဲ့ဘူးဆိုရင်လေရင်လက်မှတ်ကအခုလိုမတန်တဆဈေးဖြစ်ဖို့အကြောင်းမရှိပေမဲ့စစ်ကောင်စီကတိုက်ပွဲပြန်လည်ဖြစ်ပွားလာတဲ့နေ့ကတည်းကရခိုင်ပြည်နယ်ကိုကုန်စည်ဝင်ရောက်မှုဝန်ထမ်းမှုတွေကိုလုံးဝမရှိတော့လောက်တဲ့အနေအထားမျိုးမဖြစ်ုံတမဲ့ကန့်သတ်ခဲ့တာကဒေသခံတွေရခိုင်ပြည်နယ်မှာရောက်နေတဲ့အခြားဒေသကသူတွေအဖို့အခက်ခဲတွေနဲ့ကြုံကြရတယ်ဖြစ်ပါတယ်ရခိုင်ပြည်နယ်ကတခြားသောပြည်နယ်တိုင်းရင်းသားတွေဒေသတွေထက်စစ်ပွဲဖြစ်ပွားမှုကိုထဲသွင်းမတွက်ချက်သေးပဲသဘာဝဘေးရန်နဲ့မကြာခဏကြာဝလိရှိကဝ
ွန်မြို့မှုနောက်ကျပြီးဒေသခံတွေအနေနဲ့စိုက်ပျိုးရေးနဲ့ရေလုံငန်းတွေကိုသာအားကိုးမိကိုနေကြရတဲ့ဖွံ့ဖြိုးမှုနောက်ကျဆုံးပြည်내တစ်ခုဖြစ်နေခဲ့တာဆယ်စုနှစ်များစွာကလေးကခြေရင်ဖြစ်ပြီးအခုလိုစစ်ပွဲရဲ့ဒဏ်စစ်ကောင်စီရဲ့ပိတ်ဆို့ဖြတ်တောက်ရေးဒဏ်တွေကြောင့်ရခိုင်လူထုအဖို့ဒုက္ခမျိုးစုံကိုတပြန်တည်းထဲရင်ဆိုင်ကြုံဖြတ်နေကြတဲ့အနေအထားလေးဖြစ်ပါလေ။ဒါပေမဲ့တစ်ဖက်မှာတော့အခုဒီချိန်တိုက်ပွဲတွေကနေစစ်တပ်ရဲ့အုတ်ချုပ်ဆိုးမှုထားမှုကိုအဆုံးသတ်ခါရခိုင်တွေမိမိတို့ဘာသာဆုံးဖြတ်ပိုင်ခွင့်အုတ်ချုပ်ပိုင်ခွင့်နဲ့ကိုယ်ပိုင်ပြတ်ထမ်းမှုနဲ့ပြန်လည်ထူထောင်နိုင်ကြမလားဆိုတဲ့မျှော်လင့်ချက်ကတဖြည်းဖြည်းပေါ်ထွက်လာပြီလို့ဆိုနိုင်တဲ့အနေအထားလေးဖြစ်ပါလေခင်ဗျာ။